မင်္ဂလာညချမ်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2023ခုနှစ်ဇူလိုင်လ25ရက်နေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်များမှာနေပြည်တော်မှာ34ဒီဂရီဆဲလ်စီယက်63ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ32ဒီဂရီဆဲလ်စီယက်90ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ34ဒီဂရီဆဲလ်စီယက်93ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုးတိုးမှဖမ်းအောင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတို့မှာတိမ်အထင်အထင်ဖြစ်ထွန်းနေပြီးချန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်အထက်မှာတိမ်တူထက်နေပါတယ်မြန်မာနိုင်ငံဘက်မှာတော့တပြည်လုံးမှာတိမ်အထင်အထက်မှာတိမ်တူထက်နေတာကိုတွေ့ရပါတယ်ဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုက်ထွာချက်များအရဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်မုန်တိုင်းဒေါ့ဆူရီဟာအနောက်မြောက်ဘက်သို့ရွှေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်ဘင်္ဂလားပင်လယ်အော်အခြေအနေမှာဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုက်ထွာချက်များအရဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းနဲ့ရင်းနှံဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအန္ဒရာပရာဒိရှ်ပြည်နယ်မြောက်ပိုင်းကမ်းလွန်အရိဒာပြည်နယ်တောင်ပိုင်းကမ်းခြေတို့မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းနဲ့ရေဝန်ဟာဆက်လက်တည်ရှိနေပါတယ်ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအားအသင့်အတင့်မှအားကောင်းနေပါတယ်မြန်မာပင်လယ်ပြင်မှာမြမကောင်ရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရဲ့မိုးတက်လေပြင်းများကြာရောက်ပြီးလိုင်းအသင့်အတက်မှာလိုင်းကျင်းနေပါတယ်။မိုးတက်လေပြင်းကြာစဉ်ရေပြင်းပြင်းလေးဟာတနအီကမိုင်30မှ35မိုင်အထိတိုက်ခတ်နေပါတယ်။လိုင်းမြင့်မှာမြမကောင်ရန်တျောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနေပါတယ်။မနှက်ဖြန်မွန်တဲ့ချိန်ထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျဲစကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာဆစ်ဆိတ်နဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတက်ချုံရပြီးမွန်ပြည်နယ်မှာနေရာကွက်ပြီးမိုးကျနေပါတယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တက်ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတက်ချုံရပါမယ်အနေဆောင်ပူချိန်မှာ25ဒီဂရီဆဲလ်စီယက်89ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တက်ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာလဲနေရာကွက်ကြားမိုးတက်ချုံရပါမယ်အနေဆောင်ပူချိန်မှာ24ဒီဂရီဆဲလ်စီယက်85ဒီဂရီဖာရန်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်တက်ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာလဲနေရာကွက်ကြားမိုးတက်ချုံရပါမယ်အနေဆောင်ပူချိန်မှာ28ဒီဂရီဆဲလ်စီယက်82ဒီဂရီဖာရန်ဟိုက်ရှိနေပါတယ်နောက်နေ့ရက်အတွက်ခံမှန်းချက်ကတော့မုတ်တုံလေးအားအသင့်အတင်မှအားကောင်းနေပါမယ်အားကောင်းတဲ့လေပြင်းရတဲ့ရောင်ဝန်းအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုင်းထွာချက်များအရဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းနဲ့ရင်းနှံဆက်ဆက်လျက်ရှိတဲ့ဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းအိန္ဒိယနိုင်ငံအန္ဒရာပရာဒိရှ်ပြည်နယ်မြောက်ပိုင်းကမ်းလွန်အရိဒာပြည်နယ်တောင်ပိုင်းကမ်းခြေတို့မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းနဲ့ရေဝန်းဟာဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းတဲ့လေပြင်းနဲ့ရေဝန်းဟာပုံမအားကောင်းလာနိုင်ပြီးနောက်24နာရီအတွင်းမုန်တိုင်းငယ်အဖြစ်သို့ရောက်ရှိနိုင်ကအနောက်မြောက်ဘက်သို့ဖြင်းချင်းစွာရွှေ့လျားနိုင်ပြီးအိန္ဒိယနိုင်ငံအန္ဒရာပရာဒိရှ်ပြည်နယ်မြောက်ပိုင်းအရိဒာပြည်နယ်တောင်ပိုင်းကမ်းခြေတို့ကိုဖျက်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ